အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့မိတ်ဆက်ပေးပြသပေးမှာတော့ကျွန်တော် microwave ဟင်းနှွေးမဲ့ဟာလေးပေါ့နော် microwave oven Whirlpool တစ်စိတ် Euro brand လေးကိုကျွန်တော်မိတ်ဆက်ပေးမှာဖြစ်ပါတယ်သူ့မှာဗာလေးထူးခြားနေလဲဆိုတာတော့ကျွန်တော်ပုံမှန်အတိုင်း digital ဒီကောင်က20 liter ဖြစ်မယ်ဗျာ20 liter လေးကိုမှသူက digital display နဲ့လာမယ်ပြီးသွားရင်ဒီမှာသူက display ပါ on off လုပ်လို့ရသေးတယ်သူ့ရဲ့ထူးခြားချက်တွေကတော့အများကြီးပဲသူက Euro style ဖြစ်တယ်သူကအိန္ဒိယကိုတင်သွင်းတဲ့ပစ္စည်းပေါ့နော်အိန္ဒိယကုမ္ပဏီကိုတင်သွင်းတဲ့ပစ္စည်းလေးဖြစ်ပါတယ်ကျွန်တော်အားလုံးသိပြီးသားအတိုင်းပဲ Whirlpool ကတော့နာမည်ကျော်အမှတ်တစိတ်Euro brand ဖြစ်တယ်နော် industry ဒီမှာ Whirlpool of India Limited ဒါ quality ပစ္စည်းလေးပါပဲခင်ဗျနော် official အမှတ်ကန်တစ်နှစ်ပါမယ်အခုရောင်းပေးနေရတော့20 liter လေးကို digital လေးကိုကျွန်တော်အထူး promotion ဈေး38,000နဲ့ရောင်းပေးမယ်เนาะကျွန်တော်တရုတ်ဈေးပဲရှိရယ်ပစ္စည်း quality က Euro brand ကျွန်တော်အလုံး90ပဲရောင်းပေးမှာအခုဈေးအရန်တန်တယ်အိမ်သုံးတာပဲဖြစ်ဖြစ်အိမ်မှာဟင်းနှွေးတာပဲဖြစ်ဖြစ်အရန်မိုက်တယ်ပစ္စည်း quality တွေကတော့အရန်ကောင်းပြီးသားဆိုတော့ကျွန်တော်အရန်ထွေထူးပြောပြစရာမရှိဘူးအထက်မှာဒါသူဟင်းနှွေးမဲ့เนาะလှည့်တယ်ပကံပဲအဓိကတော့ microwave တွေကကျွန်တော် refreshing ပြန်တဲ့အလင်းပြန်တဲ့အရာတွေထည့်လို့မရဘူးသူ့အတွက် luminous ပကံမျိုးတွေပြီးတော့ကျွန်တော်တို့ကြွေတို့ဖန်အကြည်တို့အဲ့လိုမျိုးတွေထည့်လို့ရမယ်အပွင့်နေဆိုလဲရွှေအောင်တို့ငွေအောင်တို့အဲ့လိုပါရင်မရဘူး steel zone တွေပါရင်အစာမရအောင်เนาะအဲ့လိုမျိုးလေးထည့်လို့မရဘူးเนาะဒါလေးကတော့ကျွန်တော်အခု3ပုံ3နည်းလေးကိုသဘောတရားအကြမ်းမြင်ပြောပြပေးမယ်ဒါလေးကတော့ကျွန်တော်တို့เนาะstack လုံးမဲ့ဟာရက်တာပေါ့ဒါကတော့ pot ဆယ် cancel ရယ်ပြီးတော့သူ့မှာအဓိကတခြား microwave တွေမတူတာ chain lock ပါမယ် chain lock ကကျွန်တော်ဒီလိုလေးနှိပ်လိုက်ပြီဆိုရင်ကျွန်တော်တို့ဒီနားမှာ display လေးမှာ lock လေးဖြစ်သွားမယ်နော် lock လေးဖြစ်သွားရင်ကျွန်တော်တခြားသုံးနေနဲ့တခြားခလုတ်တွေနှိပ်ချင်နှိပ်လို့မရတော့ lock လေးကိုပြန်ဖြည့်မယ်ဆိုရင် second လေးကို3 second လောက်ပြန်နှိပ်ထားလိုက်ရင် okay ဝါမယ်ပြီးတော့ရင်ကျွန်တော်ဟင်းတွေပိုင်းနှွေးချင်တာအမြန်နှွေးချင်တာဆိုရင်ဒီဟာလေးကိုတခြားဘာ other function ဘာမှလုပ်စရာမလိုနဲ့ဒီ stack လေးကိုတန်းနှိပ်လိုက်တာနဲ့30 second ဖြစ်မယ်နော်ဒါ30 second အခုအလုပ်လုပ်နေမှာဖြစ်တယ်အထဲမှာအခုဆိုရင်ကျွန်တော်အလုပ်လုပ်နေပြီသူ့အထဲမှာမီးလေးကိုအပြင်ကနေတော့မြင်ရတယ်ဒါလေးကတော့တွားနေပါပြီခင်ဗျာသူကတော့ဒီမှာတော့အဆင့်ကတော့1 2 3အဲ့လိုမျိုးလေးပေါ့နော်အဆင့်30လေးနဲ့အပူသွားတာမျိုးကြီးပါမယ်ပြီးရင်သူ့ function တွေမှာ rice ထမင်းလဲရမယ် hindi huya pasta fish ကျွန်တော် popcorn ကျွန်တော်ပေါက်ဆုပ်တွေပါလဲလုပ်လို့ရမယ်နော်သူကဒီမှာသူ့ပေါ်မှာ logo ပုံလေးတွေနဲ့လည်းအကုန်ပါတယ်ပြီးတော့ရင်ကျွန်တော်တို့ဒါ reheat လုပ်မယ် reheat လုပ်မယ် defrost လုပ်မယ်ဆိုလဲတခြားဟာတွေနဲ့မတူပဲထူးခြားနေတာ kg ကအစပေါ့နော်1 kg လား900 gram လား250 gram ပေါ်မှာမူတည်ပြီးတော့ကျွန်တော်တို့ reheat function တွေပေးလို့ရမယ်ပြီးတော့ရင်ဒီမှာ cloud ပါမယ်เนาะအချိန်ဘယ်လောက်ထားခြင်းတာလဲเนาะပြီးတော့ရင်ဒီမှာ power အဆင့်မှာเนาะ power အဆင့်မှာဘယ်လောက်အထိအပူကိုသူကသုံးခြင်းတာလဲပေါ့เนาะ10volt ပူခြင်းတာ20volt ပူခြင်းစသဖြင့်ပေါ့ဒါလေးသွားမယ်အရင်တော့အခက်ခဲတော့မရှိဘူးအဓိကဒီဟာလေးကအခုဈေးတန်လေးနဲ့ promotion ဈေး38,000နဲ့ကျွန်တော်ရောင်းပေးမှာဖြစ်ပါတယ်ခင်ဗျာဆက်သွယ်ဝယ်ယူခြင်းနဲ့ဆိုရင်တော့အမှတ်205စိတ်ကန်းစာလမ်းအလဲဘလောက် Smile Electronic မှာဝယ်ယူလို့ရမယ်အဓိကကျွန်တော်အခု site ကလေးတစ်ခုကိုတိုင်းပြပေးပါမယ်เนาะသူ့ရဲ့မျက်နှာစာ site အလျားကိုအရင်တိုင်းပြပေးမယ်တချို့က capital name delivery ထည့်ခြင်းနဲ့ဆိုရင်ဒါ18လက်မခွဲ18လက်မနီးရှိတယ်အမြင့်ကိုတိုင်းပြပေးမယ်အမြင့်က6လက်မခွဲအရှိနောက်ကလေးကိုကျွန်တော်တစ်ချက်တိုင်းပြပေးမယ်17လက်မရှိမယ်เนาะသူ့ရဲ့အတွင်းထဲကိုအချမ်းမြင်းလေးတိုင်းပြပေးမယ်เนาะကျွန်တော်9တကောင် size လောက်တော့ပုံမှန်ရတယ်17ခွဲเนาะ17ခွဲတပေလောက်ရှိရပေါ့အရှိအနောက်ကလည်းခမန်းကြီး10လက်မ17လက်မလောက်ခမန်းကြီးရှိပါမယ်เนาะပြီးသွားရင်သူ့မှာကတခြားဟာတွေနဲ့ပေါ့เนาะဒီလိုမျိုးသူ့ရဲ့ plug ခေါင်းလေးကိုကျွန်တော်နည်းနည်းလေးရိုက်ပြမယ်သူက plug ခေါင်းကဒီလိုမျိုးလေးလာမယ်ဒါလေးကိုညီလေးဖြုတ်ပေးသူက15 ampere ခေါင်းနဲ့လာမယ်เนาะ15 ampere ခေါင်းနဲ့လာမယ်ပို့ပြီးတော့ safety ဖြစ်တယ်ဒီ microwave အတွက် watt ကလည်း900ပဲရှိမယ် watt 900ပဲရှိမယ်ခုနကလို့ကျွန်တော်ဒီလို socket ကလေးနဲ့3 pin 2 pin ပြောင်းတဲ့ socket လေးနဲ့အိမ်မှာပြန်သုံးချင်လဲရတယ်အိမ်မှာ15 ampere direct ထိုးပြီးသုံးချင်လဲရပါတယ်ခင်ဗျဒီ socket ကတော့မပါပါဘူးเนาะဒီ socket တတ်ဝယ်ခြင်းတော့9000 8000အဲ့ဝန်းကျင်လောက်တော့နဲ့ဝယ်လို့ရပါမယ်အိမ်မှာနိုင်ရ plug က15 ampere အပေါက်ဆိုလဲကျွန်တော်ကောင်းကောင်းသုံးလို့ရမှာဖြစ်ပါတယ်အခုပြပေးနေရတော့ကျွန်တော်တို့နာမည်ကြီးအမှတ်တစိတ်တစ်ခုဖြစ်တဲ့ Whirlpool အမကန်တရားဝင်တစ်နှစ်ပါ microwave oven လေးပါခင်ဗျเนาะ model နံပါတ်ကတော့ MW20SW လေးပါဈေးက promotion ဈေး38,000နဲ့ဝယ်ယူရရှိနိုင်မှာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်ခင်ဗျာ